2018မြို့သက်ကျောင်းသားကောင်းသောကိုကိုကြီးဟာဧပြီလ22ရက်နေ့ကရန်ကုန်တိုင်းဒလားမြို့နယ်ဆက်မြေရပ်ကွက်က NLD ရုံးခွဲဆိုင်ဖို့ဖွင့်လှစ်ပွဲကိုတွားရောက်ရင်းဒေသခံလယ်သမားတွေနဲ့တွေ့ဆုံခဲ့ပါတယ်။ဒီနေ့ပါနော်။ဒလားမြို့နယ်ခေါင်းဆောင်ရောင်းမကြီးရောအောင်ဆုပ်ပြီးမြို့သားဒီမိုကရေစီအဖွဲ့ချုပ်ဆိုင်ဖို့ပြင်ပွဲမှာဆက်ရင်းတဲ့တော့ဒါလေးကျင်းပြခွင့်ရတာဆက်ဆံရာကြီးခဲ့နေတဲ့တွားရောက်လာကြတဲ့မနက်7နာရီကနေ10နာရီခွဲအထိရုံးဖွင့်ပွဲပြီးနေ့လယ်12နာရီကနေညနေ4နာရီအထိမြစ်စက်ခနောင်ရွာမှကျေးရွာကဒေသခံလယ်သမားတွေနဲ့တွေ့ဆုံခဲ့တာပါ။အဲဒီလိုတွေ့ဆုံရမှာမြေလို့မြေရိုင်းနေနဲ့ပတ်သက်ပြီးလယ်သမားတွေတည်တည်တိထိုက်တဲ့အချို့အချက်လက်တွေကို88မျိုးဆက်ကျောင်းသားကောင်းတော်ကိုကိုကြီးကပြောပြခဲ့တာပါ။ပါလာဆိုင်ကရာဒီစီရင်ဆိုင်ကစတဲ့ပြည်ဒီမှာမျိုးစုံကိုပါကိုစိုက်နေကြတာလေ။အဲ့ဒီသဘွယ်ပေါ်ဆိုင်ပြီးတော့မြေယာသရင်ပြုစုနေရဲဆိုတာမသိဘူး။သူသရင်ကမအဲ့ဒီဟာကြီးကမြေလို့နေရဲ။အဲ့တော့ဒီကတသိန်းသုံးသုံးတို့အတွက်အဲ့ဒီတန်တော်ကြီးမှာ။အဲ့တော့ဆက်တွေးတောင်းတဲ့ဝန်ကြီးကအဲ့ဒါကြောင့်ဖြစ်ပြီးတော့ဟုတ်ဘူး။ကျောင်းကိုလိုက်တဲ့ဒေသတွေကိုချောင်းပေါက်သွားခဲ့တဲ့အခါကျတော့အဲ့ဒီနေရာတွေကဆက်တွေးချန်တဲ့ဥညင်ကြီးတွေဘယ်နဲ့မြေလို့နေရဲလို့ပြောရမှာလဲ။တကယ်လို့ပါဆောင်ရပေါ်မှာရှိတဲ့သရင်တိုင်းသာဝင်ကြီးတို့ပါအတိပြုလိုက်ပြီးတော့ရင်းနှီးလုံနိုင်တဲ့နိုင်ငံသားကုမ္ပဏီတွေကိုထပ်ပေးလိုက်တယ်။မြေပေါ်မှာဝိုင်းပြီးတော့ဒါပဲကုမ္ပဏီညီနေရတာပဲကုမ္ပဏီညီနေရဆိုပြီးတော့ခဲတော်တွေဝိုင်းလိုက်ရုံနဲ့တကယ်ဆိုင်နေတဲ့သူတွေရဲ့ဥယျာဉ်ခြံမြေတွေကလည်းလွတ်လွတ်လပ်သွားတော့တစ်ဆက်တည်းမှာလည်းလယ်သမားတွေအနေနဲ့မိမိတို့လောက်ကန်နေတဲ့လယ်ယာမြေတွေကိုမြေလို့မြေရိုင်းစရင်မဝင်ရလျော်လုတ်တင့်လုတ်ထိုက်တာတွေကိုလည်းသူကအခုလိုရှင်းပြခဲ့ပါတယ်။တက်တဲ့ရွာကြီးကလေးကအခုရွာမြေပုံကိုပြုစုကြပါထွက်ကြပါမြေစရင်ဦးစီးဖာတာကိုခေါ်ပြီးအကြောင်းကြပါပြီးတော့အဲ့ရွာမှာရှိတဲ့တူချင်းကလည်းဘယ်နေရာဘယ်ပတ်ဝန်းကျင်မှာဖြစ်နေဘသူပိုင်မြေဘာမျိုးသားဆက်ပြောပါလဲဆိုတာကိုစရင်ပြုစုပြီးတော့ပြေသာဖြတ်ပိုင်းလေးတွေရောက်အောင်ကြပါအနည်းဆုံးဒီလိုမျိုးမြေရဆိုင်ရာအမှုခင်းတွေရှင်းတဲ့အခါမှာအထောက်အထားဖြစ်အောင်အကုန်ဆောင်ပါပါတယ်ဆိုပြီးပြည်သားလေးတို့ရောက်အောင်လုပ်ကြပါအကုန်ဆောင်တဲ့ပမာဏကပြောပါလောက်မဟုတ်ပြင်မဲ့လို့အထောက်အထားတစ်ခုဖြစ်တော့အသုံးကျပါလိမ့်မယ်ဒီတွေ့ဆုံပွဲမှာကိုကိုကြီးနဲ့အတူမမမီနဲ့88မျိုးသက်ကျောင်းသားကောင်းဆောင်အချို့လည်းပါဝင်တယ်လို့သိရပါတယ်တိတ်မကြသေးခင်ကထွက်ရှိလာတဲ့လေယာဉ်ဥပဒေမှာတော့မြေလို့မြေလက်မြေရိုင်းဥပဒေတွေနဲ့ပတ်သက်လို့ဥပဒေမူကြမ်းထွက်ရှိလာကြတဲ့ကအငြင်းပေါမှုတွေရှိနေကြတာပါဒါအပြင်တည်ပြုထွက်ရှိလာတဲ့လေယာဉ်ဥပဒေမှာနိုင်ငံတော်အကျိုးဖြစ်ထွန်းစေမယ့်စီမံကိန်းတွေအတွက်လေယာဉ်တွေကိုအစိုးရကတည်ငြိမ်ရရှိနေတာလည်းဖြစ်ပါတယ်ခင်ဗျာ